ကျောင်းကအခုမှစဖွင့်တာငါမျက်နာကတန်းတွေကိုမေးရင်ဘလို့ရှင်းပြရမလဲလို့တွေးနေမိရဲ့ကျမမိသားစုကအဆင်မပြေပါဘူးမိဘတွေကအငဲလိုစကားများရန်ဖြစ်ကြတယ်ယုံကတကားဖွင့်လိုက်တော့ကျမအရန်လန့်သွားတယ်ယုံကလည်းငါတကားဖွင့်ထားတာနင်ပါလို့မဝင်လာတာလဲနှက်လိုက်တာတဲ့လီကမာရီနင်းမျက်နာပါဖြစ်တာလဲတဲ့အိမ်တွေရဲ့အပြင်မထုတ်ရဆိုတဲ့အတိုင်းပဲချော်လဲသွားတာပါလို့ကျမလိန်ပြောလိုက်တဲ့ချမ်းကဟုတ်လားငါတို့နေကပါလာတဲ့လက်ဆောင်တွေလဲနေကြတာနင်ကောပါလဲတဲ့ကျမလဲငါတို့အိမ်မှာကိုယ်တိုင်စိုက်ထားတဲ့မြေပဲတော့နေယူလာတယ်လို့ပြောလိုက်တော့လီကအရန်ကောင်းတာပေါ်တဲ့ချမ်းကမာရီငါနင့်အတွက်လက်ဆောင်တစ်ခုလိုနေတာနင်တခြားသူတွေကိုရှော့မပြောဘူးမလားတဲ့ကျမလည်းမပြောပါဘူးဟာငါတို့အဆောင်ရင်းကိစ္စကိုဘသူ့ကိုမှမပြောပြပါဘူးလို့ပြောလိုက်တယ်ယုံကမာရီမြေပဲတွေယူလာတာလဲတိတ်ဆိတ်မပါသလိုပဲနော်တဲ့ကျမလည်းငါနောက်ဆိုအဆောင်တန်ရှိရေးတွေပို့လုပ်ပေးပါမယ်ငါမှအားတွေအများကြီးရှိပါတယ်လို့ပြောလိုက်တာပေါ့ယုံကရပါတယ်ငါတို့ကနင့်ကိုနှိမ့်ဆက်နေတယ်လို့လဲတခြားသူတွေကိုပြောမနေနဲ့ဦးနော်တဲ့ချမ်းကလည်းအဆောင်ဆိုတာအိမ်လိုပါပဲအပြင်းမှာရှော့မပြောနဲ့နော်အဆောင်ရဲ့စီးလုံးမှုကိုထိခိုက်ကုန်မယ်တဲ့လေကျမလည်းငါနားလေပါပြီငါနေတို့ကိုအိယာကူသိမ်းပေးမယ်ငါဆောင်ခောက်တာအရန်ကျွမ်းနေနော်လို့ပြောလိုက်တယ်လီကစိတ်မကောင်းဖြစ်နေတယ်နောက်တနေ့ရောက်တော့ကျမကနင်တို့ပဲသွားကြတာလဲလို့မေးတော့ချမ်းကဟုတ်ပေါ့သွားစားကြတာလေးတဲ့လီကလည်းဂရုထဲမှာနင့်ကိုပြောထားတယ်မဟုတ်ဘူးလားတဲ့ကျမလည်းဟုတ်လားငါမမြင်မိဘူးလို့ပြောတော့ယုံကတခြားဂရုထဲမှာပို့ထားတာနင့်ကိုထည့်ပေးဖို့မိသွားတယ်လေကျမလည်းငါရေးသွားခတ်လိုက်အောင်မယ်နင်တို့အတွက်လည်းတခါတည်းတည်လာခဲ့မယ်လို့ပြောခဲ့လိုက်တယ်လီကမာရီကတော့ငါတို့ကိုဖားနေမှအဖွဲထဲမှာဝင်ဆက်နိုင်လိမ့်မယ်ထင်နေပုံရတယ်လို့တွေးနေတာပေါ့ပြီးတော့ချမ်းတို့ကဟာနေတော့လီကနင်တို့မာရီကိုတမင်တက်လုပ်နေတာပဲဒီလိုတွေသူ့ကိုပယ်ထားကြတာတခြားသူတွေတိမှမကြောက်ကြဘူးလားလို့ပြောလိုက်တယ်ချမ်းကနေမာရီပုံစံကိုလည်းကြည့်ပါဦးအိမ်တွေရဲ့အပြင်ကိုမထုတ်ရဘူးလို့သူမိသားစုကတင်ပေးထားတာသူဘယ်တော့မှသူများကိုရှောက်ပြောမှာမဟုတ်ဘူးလို့ပြောတယ်ယုံကလည်းမာရီကစွန့်နားမကြားသူလိုပဲငင်းခံနေမှာပါသူကဗာများပြောနိုင်မှာမလို့လဲတယ်လေနောက်တနေ့ရောက်တော့လီကမာရီနင်သူတို့အတွက်ထပ်ပြီးမုံဝယ်လာပြန်ပြီလားအနိုင်ကျင့်ခံရရင်အမြဲတမ်းလိုက်ဖားမနေတဲ့ကိစ္စကိုအကြီးကြီးဖြစ်အောင်လုံးနဲ့ရဲ့နာကျင်မှုကိုလူတိုင်းတည်အောင်လုပ်လိုက်စမ်းပါလို့လာပြောတယ်ကျမလည်းငါအမေကငငယ်ကလေးကပြောဘူးတယ်ပြဿနာမရှာနဲ့တဲ့ရှောက်မပြောနဲ့တဲ့အပြင်မှာရှောက်ပြောရင်ငါမှာပဲအဖြစ်ရှိရဲ့လို့လူတွေကထင်ကြမှာလို့ပြောလိုက်တယ်ငငယ်ကဆိုအမေသမီးဝယ်ထားတဲ့အင်ဂျီအစ်စ်လေးရောလို့မေးလိုက်တော့မနေ့ကနင်းညီမဝမ်းခွဲအိမ်လာလေတော့တူးဝစ်ပြီးပြန်သွားတယ်လေကျမလည်းပြန်တောင်းပေးအမေမတောင်းပေးရင်သမီးအခုချက်ချင်းသွားတောင်းမယ်လို့တော့အမေကမလုပ်ပါနဲ့သမီးရဲ့အင်ဂျီတစ်ထဲထဲနဲ့ဆွေမျိုးတွေရှေ့မှာအမေကိုမျက်နှာပြအောင်မလုပ်ပါနဲ့အောင်ရည်တီးခံလိုက်ရင်ပြီးသွားမှာပါလို့ကျမကိုပြောတယ်အဲ့ဒီနောက်ပိုင်းကစပြီးအနိုင်ကျင့်ခံရတိုင်းအလျှော့ပေးလိုက်ဖားနေရင်ဘေးကင်းမယ်လို့ကျမထင်ခဲ့တယ်ဒါတွေကိုပြောပြလိုက်တော့လီကအိမ်တွေရဲ့အပြင်မထုတ်ရဆိုတာကြီးကိုခောက်ထားလိုက်စမ်းပါဟာပြဿနာကိုမဖြေရှင်းနိုင်ရင်ပြဿနာကိုချပြလိုက်မယ်ငါအငြင်းရန်နှင်ပေးမှရှိနေမယ်တဲ့လေကျမလည်းဒါဆိုငါသူတို့အတွက်ဝယ်လာတဲ့မုံတွေကိုဘလို့လုံးမှလဲငါစားလိုက်ရမှာလားလို့ပြောတော့လီကဒါမှမဟုတ်ငါတို့အတူတူစားကြရအောင်နဲ့နောက်တစ်နေ့စာသင်ခန်းထဲကလူတွေအားလုံးစီမက်ဆေ့တစ်ခုဝင်လာတယ်မာရီကဘာလို့ပတ်စံချေထားတာလဲလို့ပြောနေကြတယ်လီကဒီမာနင့်ကိုငါပတ်စံပြန်ဆက်ဆိုပြီးဆောင်းဝင်လာတဲ့ကျမလည်းငါပတ်စံမချေထားပါဘူးလို့ပြောလိုက်တော့လီကဒါဆိုတဲ့အမှားမွင့်တာနေမယ်နင့်ကိုအနိုင်ကျင့်ရင်ပြန်မပြောရဲဘူးလို့သူတို့ထင်နေကြတာနေမှာမသိတဲ့သူတွေကတော့နင်တကယ်ပတ်စံချေးတယ်ပဲထင်နေကြမှာတဲ့ကျမလည်းဘသူကဒီစာကိုပို့လိုက်တာလဲလို့ထမေးလိုက်တော့ချမ်းကဘသူကနင့်ကိုပို့မှာလဲအတင်းလူတယောက်ကနင့်ကိုမချေနဲ့လို့နေမှာပေါ့တဲ့ကျမလည်းဆီယာမသမီးကြီးတန်းထဲကလူတွေရဲ့ဖုန်းကိုစစ်ကြည့်ခြင်းနဲ့တယောက်ကသတင်းမားတွေထွင်ပြီးတိုက်ခိုက်နေတယ်လို့တိုင်လိုက်တယ်ယုံကမာရီပါလို့ဒီလောက်တက်တီတွေကောင်းနေရတာလဲတဲ့ဆီယာမကလည်းအားလုံးပဲအတန်းပြင်ကိုထွက်မယ်ဖုန်းမက်ဆေ့ကိုလည်းဖွင့်ပြထားပါတယောက်ချင်းစီလိုက်စစ်မယ်လို့ပြောလိုက်တာပေါ့လီကနေရန်တော်တဲ့ကျမလည်းငါ့ကိုအနိုင်ကျင့်တာတွေကိုအားလုံးကိုသိစေခြင်းနဲ့လို့ပြောလိုက်တယ်ခဏနေတော့ဆီယာမကယုံနေပို့တာလားအခုခေရှင်းလို့ပြောတော့ဒါကနောက်ပြောင်ယုံတက်ပါမာရီဆိုပြီးကျမကိုတောင်းပန်တဲ့အားလုံးကယုံကိုဝိုင်းပြောကြတော့တာပေါ့လီကနင်းနာခံလို့ရတယ်ဒါပေမဲ့ငင်းခံနေလို့မရဘူးနင်ကပြောညံ့တဲ့သူမဟုတ်ဘူးနော်လို့ကျမကိုပြောတယ်ဆီယာမကလည်းယုံကိုရုံးကန်တဲ့ခေါ်သွားတယ်နောက်ပိုင်းမှာတော့မိသားစုကယူထဲမှာဘသူကငါအမေကိုအနိုင်ကျင့်တာလဲငါလုံးဝငင်းခံနေမှာမဟုတ်ဘူးနော်အိမ်တွေရေးပဲဖြစ်အကြမ်းဖက်မှုကတော့အကြီးမားဆုံးအရှက်ရစရာပဲဆိုပြီးစာပို့လိုက်တယ်တကယ်လို့အဲ့ဒီမကောင်းတဲ့အရာကအကြမ်းဖက်မှုဒါမှမဟုတ်မတရားမှုဖြစ်နေမယ်ဆိုရင်ကျမကဒါကိုတလောကလုံးတည်သွားအောင်ဖော်ထုတ်ပြင်မယ်